မင်္ဂလာပါခင်ဗျာ2023ခုနှစ်မလ29ရက်နေ့အတွက်မူလဝတ္တနယ်ဇလပိတာသတင်းများကိုနေပြီးတော့မူလဝတ္တနယ်ဇလပိတာညွှန်ကြားမှုစည်းထဏာမှထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်အခြေအနေများမှာနေပြီးတော့ပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမလာရဲ့ပုံမှန်ပူချိန်တို့ထက်5ဒီဂရီဆယ်စီယပ်မှ6ဒီဂရီဆယ်စီယပ်အထိအေရဝတီဒါကြီး၊ရန်ကုန်တိုင်းဒါကြီး၊မကွေးတိုင်းဒါကြီး၊မန္တလေးတိုင်းဒါကြီး၊ရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်နဲ့တနင်္သာရီတိုင်းဒါကြီးတို့မှာမတ်လရဲ့ပုံမှန်ဝူချိန်တို့ထက်3ဒီဂရီဆယ်စီယပ်မှ4ဒီဂရီဆယ်စီယပ်အထိနဲ့ရခိုင်ပြည်နယ်၊စကိုင်းဒါကြီးအောက်ပိုင်း၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာမတ်လရဲ့ပုံမှန်ဝူချိန်တို့ထက်2ဒီဂရီဆယ်စီယပ်ပိုခဲ့ပြီးချင်းပြည်နယ်မှာမလာရဲ့ပုံမှန်မူကြောင်4ဒီဂရီဆယ်စီယပ်ရွန်နေခဲ့ကစကိုင်းတိုင်းထပ်ပိုင်းနဲ့ကချင်ပြည်နယ်တို့မှာမလာရဲ့ပုံမှန်မူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့နေပူချိန်များမှာ6မြို့မှာ42ဒီဂရီဆယ်စီယပ်နဲ့ပေါ်လက်ခဲမြို့မှာ40ဒီဂရီဆယ်စီယပ်တို့ဖြစ်ကြပါတယ်မှတ်သားဖွယ်ရာမိုးရေချိန်များမှာမချမ်းဘောမြို့မှာ3ညတတမှာ16လက်မနဲ့ပူတောင်မြို့မှာ3ညတတမှာ3ည8လက်မတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လည်းတနအိပ်ခွဲအချိန်မိုးလေဝသကြိုးလူမှာဖမ်းယူရရှိတဲ့ပုံရကပလီပလဲပြင်းနဲ့ဘင်္ဂလားပင်လယ်အော်တို့မှာတည့်ရနေငယ်မှာတည့်ရတင်းတင်းဖြစ်တွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအခက်ပိုင်းဒေသတွေမှာတည့်ရနေငယ်မှာတည့်ရတင်းတင်းဖြစ်တွန်းနေပြီးကြံဒေသတွေမှာတင်ကင်းစင်တလောက်ရှိနေတာကိုတွေ့ရပါတယ်ဒီကနေ့ရေပြင်းမိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းရွံ့နေနေတာကိုတွေ့ရပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတည့်ရနေငယ်မှာတည့်ရတင်းတင်းဖြစ်တွန်းနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင်းတင်းရှိပါမယ်လှိုင်းမြန်မာမြန်မာကောင်ရံတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3ပေမှ6ပေခန့်ရှိနိုင်ပါတယ်။မနက်ပြန်နံနက်ထိခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာကျကျနဲ့ချင်းပြည်နယ်၊စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီးနေပြီးတော့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတည့်ရတင်းတင်းဖြစ်တော့မှာမယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလပိတာခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ။
ေပြည်တော်နဲ့ဤတော်အတွက်မနေ့ပြန်နေတဲ့ဒီမိုးလေဝသအခြေအနေခံမှန်းချက်မှာသိရတင်တင်ဖြစ်တော်မှာမယ်အမြင့်ဆုံးကုချိန်မှာ38ဒီဂရီဆက်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးကုချိန်မှာ24ဒီဂရီဆက်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတော်အတွက်မနေ့ပြန်နေတဲ့ဒီမိုးလေဝသအခြေအနေခံမှန်းချက်မှာအများအပြားတာယာပါမယ်အမြင့်ဆုံးကုချိန်မှာ38ဒီဂရီဆက်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးကုချိန်မှာ23ဒီဂရီဆက်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝအတွက်မနေ့ပြန်နေတဲ့ဒီမိုးလေဝသအခြေအနေခံမှန်းချက်မှာတည့်ရတင်တင်ဖြစ်တော့မှာမယ်အမြင့်ဆုံးကုချိန်မှာ39ဒီဂရီဆက်စီယပ်102ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးကုချိန်မှာ24ဒီဂရီဆက်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခမန်းချက်အနေနဲ့ရတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျဲကျဲငိုတိတ်ချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလက်နှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလပိတာသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ